โอเคดีเนี่ยบ่เนาะဒီနေ့2024ခုနှစ်မတ်လ18ရက်ပေါ့နော်ဒီနေ့တနင်္ဂနွေနေ့ကချင်ပြည်နယ်မွန်းကြီးမြို့နယ်နမ်ချီမော်အောက်စကော့အစုတုံးရွှေအင်စီဆိုင်မှာပြုလုပ်တဲ့ဒေါ်အေးဒီတီဝင်းရဲ့အသက်ဝိညာဉ်ချုပ်ငိမ့်ပြီးကြောင်းအတိမတ်ပြုပွဲအခမ်းအနားပေါ့နော်ဒီခမ်းအနားကိုကျမဒေါ်အေးဒီသားကပဲခမ်းအနားမှုဖြစ်ဆောင်ရွက်ခွင့်ပြုပါလို့ဒီလာကြောက်ရောက်လာတဲ့ပိတ်သက်တွေကိုကျမပြောချင်ပါတယ်ရှင်ခန္ဓာအစီအစဉ်လေးကိုကျွန်မဖတ်ကြားပေးပါမယ်ရှင်။ခန္ဓာအစီအစဉ်တစ်ကဒေါ်အေးဒီတီဝင်းလို့ခေါ်တဲ့အစီပေါ့နော်။အစီက23ရက်3လ2024ခုနှစ်ည9နာရီမိနစ်20အချိန်မှာအသက်ဝိညာဉ်ချုပ်ဆုံးသွားပြီဆိုတဲ့အကြောင်းအသိပေးဖို့နဲ့ဒီကြွက်ရောက်လာတဲ့ပိတ်တက်ကနေမှအသိမှတ်ပြုပေးဖို့။နောက်အစီအစဉ်နှစ်ကခန္ဓာကျင်းပရတာနဲ့ဆက်လင်းပြီးတော့ရှင်သိမ့်မဖွေရည်ကိုရှင်းလင်းပြောကြပေးဖို့အစီအစဉ်၃ကကြတော့အဲဒေါ်အေးတီတီဝင်းလို့ခေါ်တဲ့အစီရက်ပြောပြနေပေါင်တင်ဆက်ဆံရေးတွေမှာမာယွင်းခဲ့တာတွေရှိရင်တောင်းပန်ဖို့နဲ့သူ့ရဲ့ပြောပြနေကောင်းတာလေးတွေကိုအတူယူဖို့အဲပြောကြပေးမှာဖြစ်ပါတယ်ရှင်။နောက်အစီအစဉ်၄ကခန္ဓာဒီပိတ်တက်ထဲမှာရောက်လာတဲ့အဲဒဲကနေလို့မှအစီရက်ကောင်းတာဖြစ်ဖြစ်ဆိုးတာဖြစ်ဖြစ်ပြောချင်တဲ့လူများရှိရင်လည်းဖိတ်ခေါ်ဖို့အစီအစဉ်ပါရှင်။နောက်ပြီးတော့အစီအစဉ်9ကကြတော့ခန္ဓာပြီးဆုံးပြီဆိုတဲ့အကြောင်းနဲ့နောက်ခန္ဓာအစီအစဉ်9ကကြတော့အကျွေးမွေးနဲ့အခမ်းအနားလို့အဲ့ဒါလေးပဲပြောချင်ပါတယ်ရှင်။အခုအစီအစဉ်တည်းရဒေါ်အေးတီတီဝင်းလို့ခေါ်တဲ့အစီက23ရက်3လ2024ခုနှစ်ည9နာရီမိနစ်20အချိန်မှာမန္တလေးပြည်သူစေုံကြီးမှာအသက်ဝိညာဉ်ချုပ်ဆုံးသွားပြီဆိုတဲ့အကြောင်းဟိုအားလုံးခုလာတဲ့ပြည်သက်တွေကိုတည်ပေးခြင်းပါတယ်ရှင်အဲ့ဒါကိုတည်မှတ်ပြုရောအဖြစ်ဒီကြွက်ရောက်လာတဲ့ပြည်သက်ကနေအားလုံးမတက်ရက်ပြီးတော့မှ10မိနစ်လောက်နေတဲ့ဆောင်နဲ့တည်မှတ်ပြုပေးဖို့ကျွန်မတောင်းဆိုပါတယ်ရှင်โอเคยับไปရှင်ခန္ဓာစီစဉ်နေရဒီခန္ဓာလေးကျင်းပရခြင်းနဲ့ပတ်သက်ပြီးတော့မှတိမတ်ဖွဲ့ရာများကိုရှင်းလင်းပြောကြားပေးဖို့ဦးရရင်တူကိုဖိတ်ခေါ်ပါတယ်ရှင်ဘာတရားပြီးတော့လည်းကျွန်တော်ပြောပါမယ်ခုတော့ ADD ဝင်းခေါ်အစီရဲ့နာရီဖိတ်စာကိုကြည်ပြီးတော့ခရတော့အလုံးအထူးဆန်းဖြစ်နေကြလို့အတွေးစိတ်တွေဖြစ်နေကြမယ်ဆိုတာကျွန်တော်သိပါတယ်။အဲ့ဒီစိတ်တွေပဲဖြစ်ပြီးဖို့ဒါရှိဥစ္စာပြောမယ်ပေါ့နော်။ကျွန်တော်တို့မိသားစုကဗုဒ္ဓဘာသာစစ်စစ်ဖြစ်ပါတယ်ကွာ။အဲဒါကြောင့်ဗုဒ္ဓဘုရားရဲ့လမ်းညွှန်မှုအတိုင်းတတွေမတိမ့်လိုက်လာပြီးတော့ဒီပွဲကိုကျင်းပကြတာဖြစ်ပါတယ်။အဲဒါလေးနဲ့ပတ်သက်ပြီးလားဆိုမှအမှားရပြန်ပေါ့နော်။အမှားကြီးဥပ္ပဟုကသူမသိခင်ပါသူတပည့်တွေကိုခေါင်းပြင်ဘက်မှာလက်ထုတ်ထားပြီးဖို့မှာထားရတယ်။သူတပည့်တွေကလည်းသူ့ဆရာမှာထားတဲ့အတိုင်းအမတ်ကြီးဥပ္ပဟူတည်ရွားတဲ့အခါခေါင်းတလားထဲမှာသူ့ရုပ်လောင်းကိုထည့်ပြီးတော့အကုန်ပိတ်ပြီးတော့အပြင်မှာလက်တစ်ဖက်ထုတ်ထားတယ်။အလာကိုမြင်ကြတော့လူတွေကအကုန်လုံးအထူးဆန်းဖြစ်နေကြတာပေါ့နော်။ဘာအကြောင်းကြောင့်လက်သူ့ကိုထုတ်ထားတာပါလဲလို့တွေးကြတာ။နော်အိဗေကငါလူလောကကြီးထဲမှာလူဖြစ်ကိုရလာတဲ့အခါတုန်းကအိုးဗလာကိုလုံးသီးပါပဲဘာမှပါမလာဘူးဒီအိဗေပဲလေခုငါတည်တော့ပြန်တော့လေငါလက်ထဲမှာဘာတစ်ခုမှယူသွားလို့မရဘူးလက်ပြာနော်ငါမှာယာတုစည်းစိမ်ဩဇာအာဏာအချမ်းရကြော်စိုးကြီးရှိပါတယ်သူကအမတ်ကြီးကြီးနော်မတ်ကြီးဥပ္ပဝုဆာငါတော့ကြားဘူးပါအဲ့ဒါတွေကငါဘာတစ်ခုမှယူသွားလို့မရပါဘူးလို့သူ့နာရီကိုလာကြတဲ့ပိဋကကိုသူကအတန်တိတ်တရားဟောသွားတာဒီလိုပဲပြအခုကျွန်တော်ညီမလေးရလဲအဲကိုလေးသိမြင်ထားပြီးတဲ့တရားကိုကျွန်မတငယ်ချင်းတွေကိုလည်းလာပြီးတော့ဟောကြားပြလာပါဦးလို့ပြောသွားတယ်လို့ပဲပေါ့နော်
तू आ लेली ने ने पिया तू ते को आ पी पी दो या हो कैन दो ले बो ब्या ता जा खया रो आ लो लेली ने ने ना ठा पी जिन फि दे सौ दवा दु ये जीसू को सट दे ने ने लेली ने ने ना ठा पी जा बा ले बलो चनो ब्यो जिन ले ब्या အဲ့တော့ဒေါ်အီဒီဝင်းခေါ်အစီရဲ့နာယီခန္ဓာအဖြစ်သူရဲ့အသက်ဝိညာဉ်ချုပ်ငြိပြီးပြီဖြစ်ကြောင်းအတိပေးခြင်းနဲ့အတိမပြုဝဲနဲ့ဆက်လင်းပြီးတော့လမ်းညွှန်စကားကျွန်တော်ပြောပါမယ်အဲ့ဒါလေးမပြောသေးခင်ရှိဦးစွာပုထုဇဉ်လူနဲ့အရိယာလူနှစ်မျိုးကျွန်တော်ရေရှင်းပြပုထုဇဉ်လူဆိုတာပုထုနဲ့ဇနပုထုကများစွာဇနကဖြစ်စေတဲ့သူဆိုတာကိလေသာတွေများစွာဖြစ်နေတဲ့သူကိုပုထုဇဉ်လို့ခေါ်တယ်။လခွေညတကောင်ရံမှာတစ်ခက်တည့်ရက်ဒီနဲ့တခဲနဲ့ဖုံးအုပ်ထားတဲ့တောအုပ်အလေကမိဒီတွင်ထဲမှာကြာရောက်နေတဲ့လူပါ။ညကလည်းလခွေညပါလခွေညဆိုလို့ရှိရင်တကောင်ရံဆိုတာည10နာရီနဲ့နာနာရီချင်းကိုတကောင်ရံလို့ခေါ်တယ်။အဲ့ဒီအချိန်မှာပေါင်းနေတာဘာမှမပြောင်းဘူး။အဲ့ဒါအမိုက်မောင်ရင်ကနှစ်ချက်ပေါ့။တခဲနဲ့တစ်ခက်တစ်ရက်တည်းနဲ့ဖုံးအုပ်ထားတဲ့တောအုပ်အလေတွေကတောအုပ်လေးကလည်းမောင်မဲနေတာပဲလေ။မိတွေးတွေနဲ့မှကြာရောက်နေတဲ့လူဟာဘယ်အရာကိုမှမမြင်နိုင်ဘူး။နော်။အဲ့ဒီသူဟာဘယ်အရာကိုမှမမြင်နိုင်တဲ့လူပဲ။မျက်စိရှိလျက်နဲ့လောကအမှန်တရားကိုမမြင်တဲ့သူဟာပုထုဇဉ်လူလို့အဲ့လိုခေါ်တယ်။ဟုတ်ပြီနော်။အရိယာလူကြတော့လောကရဲ့အမှန်တရားကိုသိမြင်ပြီးတဲ့သူလို့ခေါ်တယ်။ဟုတ်ပြီ။အဝိဇ္ဇာအမောင်တုကိုမဖောက်ခွဲနိုင်သေးတဲ့ပုထုဇဉ်ဟာအဲခိလေသာလောက်ချင်တာ။ကံဆိုတာလောက်တာ။ဝိဘဲဆိုတာကလောက်သူဖြစ်သွားတာ။အဲ့လိုတန်တရာဆက်လက်ပမောင်းနေခါရတဲ့ပုထုဇဉ်လို့လုတ်ပုထုဇဉ်လို့ရည်လုတ်ချစ်စိတ်ကရည်ဖြစ်တယ်။ကောင်းတာဖြစ်ဖြစ်ဆိုးတာဖြစ်လုတ်ချစ်စိတ်ကခုစမ်းမှရည်ဖြစ်ဖြစ်ပြီးတော့မှအလုတ်တစ်ခုကိုလုတ်တယ်။အလုတ်ပြီးတော့အဲ့ဒီလုတ်တာချင်းရဲ့လုတ်ရခြင်းရဲ့အကျိုးဟာလူတည်ပြီးမှရတာပေါ့။အခုလူမှအကျိုးဖြစ်သွားတာ။အဲ့ဒါကိုတန်တရာဆက်အလေခံရတယ်လို့အလေခံရပြီဆိုလို့ရှိရင်အဲ့ဒီလူဟာလူစိတ်မရှိတော့သူကတရားဝါစိတ်ဖြစ်သွားပြီတရားစိတ်ဖြစ်သွားပြီဆိုတော့လူတွေနဲ့ဆက်ဆံတဲ့အခါမြတ်တော့သူမဆက်ဆံတတ်တော့အဲ့ဒီလူမျိုးကပုထုဇဉ်လို့ခေါ်တာပေါ့နော်အဲ့ဒါကိုမျိုးကွဲဇတ်သူအဖြစ်နံပါတ်1ငဲကြနေတဲ့လူနံပါတ်2တိရစ္ဆာန်ဖြစ်နေတဲ့လူနံပါတ်3ပြိတ္တာဖြစ်နေတဲ့လူနံပါတ်4အတူတကယ်ဖြစ်နေတဲ့လူနံပါတ်5လူအတုလူရဖြစ်နေတဲ့လူနံပါတ်6နတ်တေဝဖြစ်နေတဲ့လူနံပါတ်9ယူပဗျမဖြစ်နေတဲ့လူနံပါတ်8အာယူပဗျမဖြစ်နေတဲ့လူအဲ့ဒီလူတွေဟာလူသေးပြီးသွားမှဘာဖြစ်တာမဟုတ်ဘူးအခုလူမှဖြစ်နေတာအဲ့ဒီပုထုဇဉ်ဆိုတဲ့ကောင်းစီရဲ့အောက်မှာမျိုးကွဲဇတ်တူအဖြစ်အဲ့ဒါလူ10မျိုးဖြစ်တာကိုအဲ့ဒါပြောတာလို့အဲ့လိုလေးပြောရအောင်နောက်တစ်ခါဒီအဝိဇ္ဇာအမောင်တုကိုဖောက်ခွဲနိုင်သူအရိယာကြတော့သူရှိမှာသီလတမာတိပညာဆိုတော့ဓမ္မဆက်လည်းပတ်သွားပြီဓမ္မဆက်လည်းပတ်သွားလို့ခုနကတော့အဲကိလေသာတို့ကံတို့ဝိဘက်တို့ဆိုတဲ့တဏ္ဍာဆက်ကိုသူကဖြစ်စည်းပြီးတဲ့သူကိုအရိယာလို့ခြုံစင်သူလို့ခေါ်တယ်သူမှလည်းမျိုးကွဲဇတ်သူအဖြစ်ဓမ္မတိသောတာပတ္တိမဂ္ဂထံပုဂ္ဂိုလ်နံပါတ်1သောတာပတ္တိဖလထံပုဂ္ဂိုလ်နံပါတ်3တကဒါဂါမိမဂ္ဂထံပုဂ္ဂိုလ်နံပါတ်4တကဒါဂါမိဖလထံပုဂ္ဂိုလ်နံပါတ်5အနာဂါမိမဂ္ဂထံပုဂ္ဂိုလ်နံပါတ်6နာဂါမိဖလထံပုဂ္ဂိုလ်နံပါတ်7အရတမဂ္ဂထံပုဂ္ဂိုလ်နံပါတ်8နံပါတ်9အရတမဂ္ဂထံပုဂ္ဂိုလ်နံပါတ်8အရတဖလထံပုဂ္ဂိုလ်လို့သူကလဲမျိုးကွဲဆက်သွားဖြစ်သွားလဲ၈ရောက်ရှိတယ်။နော်အဲ့တော့ကိလေသာကံဝိဘက်တန်တရာဆက်လက်ပတ်ခံရပြီဆိုလို့ရှိရင်အဲ့ဒီလူဟာပုထုဇဉ်လို့ခေါ်တယ်။အဲ့ဒီပုထုဇဉ်ရဲ့အောက်မှာပဲငရဲ
Trisan, Pieda, Adurege, New York, Nadiwa, Jema, Sulasoma, Shiaoshi. Tila, the Marie, the Yasu, Damasa, Lepa, Kayavi, Kunanga, and Dazabua, Chupe, Pessi like Pessi, to a party rale, Solosia, Pusinet, to Piwari, Aria, Lipiwa, Aria, Amale, Mugwe, Zabu, up here, Bogu, Shiaoshi, Regale Bogu, Shiaoshi. Any Luna, you have to know the longer in my city. อ่าพอทุษิญลุเนี่ยอริยาลุโหลขอครับตอมิอะไรเนี่ยเราจะสกัดเปียเปียล่ะจนดีโอจนจะมาลีโอไอ้ดาวลีลาควยล่ะตัวเตียเนี่ยจนสร้างชอบไปควยยากเลยตัวเนี่ยจนเราดีกันนี่โหลคนนี้นี่น่ะล่ะ 2003 6月2004嘛จ้ะเนาะดูอะซีดิဖြစ်ပြီตะละไปฉะเลยဖြစ်စဉ်ကတော့အေးတီတီဝင်းခေါ်အစီကလွန်ခဲ့တဲ့အဲ2004 ไซเกมောင်းดูก็တော့ညမှာပဲသူอ่ะဖွေးနေပြီးသူอ่ะဒီဆုံးอ่ะနောက်ကစီးလိုက်လာတဲ့အစီကမန်လေးမြို့ပြည်သူစီးုံကြီးအရေးပေါ်ခါမှာအတွင်းလူနာဖြစ်ကုသခံရင်းကနေပြီးတော့ 대송괴론다라ဖြစ်တယ်။ဒါကြောင့်ဒီနတ်ကြီးရွာမှာနေထိုင်ကြတဲ့ကျွန်တော်ညီမရဲ့အတိမိတ်ဆွေတငယ်ချင်းတွေနဲ့သူတပည့်တွေကသူ့ကိုနောက်ဆုံးဂျေဇုစကုန်ပြုပေးတဲ့အနေနဲ့သူရဲ့အသက်ဝိညာဉ်ဟာချုပ်ငြိမ်းသွားပြီးတေဆုံးွယ်လွန်သွားပြီးဆိုတာကိုအတိမပြုလက်ခံပေးကြဖို့ဒီအတိမပြုပွဲလေးကိုကျွန်တော်တို့ကျင်းပကြလာဖြစ်ပါတယ်။ဟုတ်ပြီနော်။အဲ့တော့ သူရဲ့အသက်ဝိညာဉ်ဟာချုပ်ငြိမ်းသွားပြီးတေဆုံးွယ်လွန်သွားတာနဲ့ပတ်သက်လို့အချက်တစ်ချက်ပြောပါတော့နော်တိချက်ကျွန်တော်တို့လူလောကကဘာကြီးထဲမှာမွေးဖွားလာကြတဲ့လူတိုင်းတနေ့နေ့တစ်ချိန်ချိန်မှာအကြောင်းတစ်မျိုးမျိုးကြောင့်တေဆုံးရမယ့်လူကြီးကြီးပဲဖြစ်တယ်မတေဆုံးရမယ့်လူတလူမှမရှိဘူးဟုတ်တယ်နော်ဒါနံပါတ်1ချက် နံပါတ်2ချက်တေဆုံးပြီးသွားကြတဲ့လူတွေကလည်းဘယ်လူတူတယောက်ကမှပြန်ပြီးတော့အသက်မရှိဘူးဒီတော့တဲ့ဒီဘလူးမတက်ပြန်မရှိဘူးဟုတ်ပြီဒါအချက်နဲ့ချက်ဒီမှာတေဆုံးတာနဲ့ပတ်သက်လို့နံပါတ်1တိပင်တပင်သေးတာနံပါတ်2ပရိသန်တကောင်သေးတာနံပါတ်3ဖုထုရှင်လူတယောက်သေးတာ นามะลียะฮันนาตะบาเตยดาเบหาตีตีตีดาတော့အတူတူကြီးပဲဖြစ်တယ်လို့ပြောတယ်เนาะအဲစကားအရရောစကနဲ့အရရောတိပိတပိတီးပြီဆိုလို့ရှင်လဲသွေထိုးตาရီသေးသေးပြီလို့ပဲသူတို့ပြောပြိဿံတကောင်သေးပြီဆိုလို့ရှင်လဲစကားအရသူ့ကိုလဲသွေထိုးตาရီသေးသေးပြီလို့သူပဲပြော ဘုသူရှင်လူတယောက်တည်ပြီဆိုလို့ရှင်လည်းသူ့လည်းလူပဲတည်ပြီလို့ပြောရမှာပဲ။ယဟနာတဘာတည်ပြီဆိုလို့ရှင်လည်းဒါစကားအရတော့တည်ပြီလို့ပြောရမှာ။ပြောရတယ်။အဲ့တော့ရေကြီးအောင်ဒီမှာယဟနာကတော့ပရိနိဗ္ဗာန်ပြုပြီလို့သူတို့ပြောလိုက်တာ။နော်။အဲ့တော့တိပင်ကိုလောကလူတွေကသက်မဲလို့ပြောကြတာကတိပင်မှာအသိစိတ်ဝိညာဉ်သွေးသားမရှိလို့သက်မဲလို့လို့ပြောတာဖြစ်တယ်။ တကယ်တော့သူ့မှာတိပင်မှာအသက်ရှိတယ်။ဟုတ်ပြီနော်။ကောင်းပြီဘယ်ဟာကိုအသက်လို့ခေါ်လဲ။အာမေကိုမေးလိုက်ပြီဆိုလို့ချင်းအတိကြမှာပေါ့။အသက်ဘယ်ဟာကိုအသက်လို့ခေါ်လဲ။နော်။ဆိုရင်အဲ့လိုမေကိုမေးလာလို့ရှိရင်လူတွေနဲ့တိရစ္ဆာန်တွေမှာကတော့အသက်နောက်ပြီးတော့ကိုငွေ နောက်ပြီးတော့အသိစိတ်ဝိညာဉ်ဆိုတာဆက်မှာ၃မျိုးရှိတယ်။နော်
အဲ့ဒီဟာကိုဖရာကအာယုဥတ္တမစဝိညာဏယတံကာယံသဟန္တိမှာအပဝိတောတရာတိတိနိရထံဝကလင်္ကရံလို့ဒီလေးဟောထားတယ်ဗျယတာအကျင်ခါ၌ဣမံကာယံဤကိုယ်ကောင်းကိုကျွန်တော်ပေါ်ဒီကြီးကိုပြောတာနော်အဲ့ဒါကစကားလေးနားလည်ပြန်တာကိုပြောတာဟုတ်ရုပ်အပေါင်းကိုလို့ခေါ်တယ်ကျွန်တော်ဒီအားကြီးကတကောင်းကြီးရုပ်အပေါင်းကိုอายุဆိုတဲ့အသက်ဥတ္တမဆိုတဲ့သူကကိုငွေ့ဘယ်လိုစားရလဲကိုငွေ့လေးရှိတယ်နူးနေလေးရှိတယ်ကိုငွေ့ဝိညာဏဆိုတဲ့အတိစိတ်ဝိညာဉ်ဒီအရာသုံးမျိုးတို့ကဇဟန္တိချုပ်ငိမ့်သောအဖြင့်စွန့်သွားကြကုန်၏တရာထူခါ၌နိရထံဝကလင်္ကရံအကျိုးမရှိသောထင်းနှုတ်ထင်းပွဲကဲ့သို့ထင်းနှုတ်ထင်းပွဲလို့အပဝိတော မချစ်လုံးလုံးမုံပြီးစွန့်ပြအပ်ပြီးဖြစ်၍တေတိလုံးဝမနိုးတော့အိတ်ချင်းဖြင့်အိတ်ရလေတော့ဤဟုတ်ပြီနော်ကျွန်တော်တို့မသေးသေးငယ်သူတယောက်တယောက်ဘလောက်ချစ်တယ်ပဲပြောပြောနော်မျက်စိအောက်ကအပြတ်မခံရအောင်ချစ်လာပါတယ်ပဲပြောပြောတေပြီဆိုလို့ရှိရင်ချင်းတို့ထင်ပွဲလို့ကျွန်တော်တို့တစ်ဘာဆိုလို့ရှိရင်တဲ့အနှစ်တွေကလောကအတွက်အကျိုးပြုလို့ ရသေးတယ်ချင်းတို့ခင်ချင်းပွဲလေးကြတော့ပြစ်သွားတာမို့လားချင်းတို့ထင်ပွဲလို့ပဲဘာတန်ဖို့မှမရှိတော့ဘူးအဲ့လိုပဲအာဥတ္တမအာယုဆိုတဲ့အသက်အသက်ဟာကျွန်တော်တို့နှာခေါင်းကနေလို့ထွက်နေဝင်နေတဲ့လေကိုပြောတာဟုတ်တယ်နော်ကျွန်တော်တို့ခန္ဓာကိုယ်ထဲမှာလက်ပတ်ပလတ်ဆာမှာနှာခေါင်းကနေလို့ ထွက်လာတယ်ဝင်သွားတယ်အဲ့ဒီထွက်လေဝင်လေကိုအဲ့ဒါကိုအသက်လို့ခေါ်တယ်ဘယ်ဟာအသက်ခေါ်တော့ညာလို့မင်းလို့ရှိရင်ခင်ဗျားတို့သိပါပြီအာတို့နှာခေါင်းတွေကထွက်လေဝင်လေကိုအသက်လို့ခေါ်တယ်အဲ့ဒီထွက်လေဝင်လေလေးဟာချုပ်သွားပြီဆိုရင်အတိတ်ချက်နံပါတ်1ဥတ္တမဆိုတဲ့ကမ္မစတေဇောပေါ့ဗျာကိုငွေ့လေးဟာငြိမ်းသွားပြီဆိုရင်ကျွန်တော်တို့ကိုလေးမှာကိုငွေ့လေးရှိတယ်စမ်းလဲလို့ရှိရင်နွ
မြင်ရင်းသွားလို့ရှိရင်ဤသွားတယ်လို့ပေါ့ဗျာဝိညာဏလို့ဆိုတဲ့အတိစိတ်ဝိညာဉ်ကလည်းချုပ်သွားပြီဆိုရင်အဲ့ဒီလူကိုတည်ဆုံးသွားပြီလို့အဲ့လိုပြောရတယ်ပထမဦးဆုံးဘာအရင်ချုပ်တာတုန်းဆိုလို့ရှိရင်နှာခေါင်းထဲကထွက်လေဝင်လေလေးကအင်းချုပ်သွားတာနှာခေါင်းထဲကထွက်လေဝင်လေလေးကိုကြတော့ချုပ်ပြီလို့ပြောရတယ်အဲ့ဒါချုပ်သွားပြီတဲ့နဲ့တည်းပြိုင်နဲ့ခန္ဓာကိုယ်ထဲမှာရှိတဲ့ကံမဇ္ဇပြီလို့ပြောတယ်ကိုငွေလေးကသူကငြိမ့်သွားပြီအမှုချုပ်ငြိမ့်ဤဝါဤဘောရနော်ပြီးရင်ကျွန်တော်တို့အတိစိတ်ဝိညာဉ်ကလည်းသူကလည်းချုပ်သွားပြီအဲ့ဒါကိုချုပ်ကနဲ့ချုပ်ပေါ့ဗျာငိမ့်ကတငိမ့်ပေါ့ဒါမို့သူရဲ့အသက်ဝိညာဉ်ဟာချုပ်ငိမ့်သွားပြီဖြစ်ကြောင်းအာတည်ဆုံးသွားပြီလို့သူလို့ဆိုတယ်ဒါကိုကျွန်တော်တို့ကအတိမပြုလက်ခံပေးကြဖို့ပြောရတာလေနော်ဟုတ်ပြီအသက်ဆိုတဲ့အသက်ရဲ့ကိုယ်ငွေရဲ့အတိဝိညာဉ်ရဲ့ဒီသုံးမျိုးချုပ်ငိမ့်သွားပြီဆိုရင်ကျွန်တော်တို့လူကိုကြီးอ่ะဒါရုပ်ပေါင်းလို့ခေါ်တယ်ရုပ်ပေါင်းအဲ့ဒါကာယအဲ့ဒါကြီးကိုကာယလို့ခေါ်တယ်ဒီကာယဟာထင်းနှုတ်ထင်းပွဲလို့ပဲဘာမှအသုံးချလို့မရတော့လို့အဲ့ဒါပါလို့ဆိုတော့အစွန့်ပြစ်လိုက်ရတော့တာဟုတ်တယ်နော်ဒါတော့ကျွန်တော်တို့ဘလူးတီတီတီပြီးဆဲဘလူးမအိမ်မှာတင်ထားဘူးနော်အဲ့ဒါလက်တွေ့ပဲလीနော်ခါလဲချက်ချင်းပါသွားပြလာတယ်မှာပါစွန့်ပြစ်ရတော့တာလေနော်လူရဲ့ခန္ဓာကိုယ်တည်းကဘယ်အရာဝတ္ထုကမှထွက်မသွားဘူးအဲ့ဒါလေးကိုညာတို့သိပြီးတင်တာကျွန်တော်ရဲ့ခန္ဓာကိုယ်တည်းကဘာမှထွက်မသွားဘူးအဲ့တော့ချုပ်သွားတဲ့အရာလေးပါဆိုတော့ထွက်လီဝင်လေးချုပ်သွားတယ်အဲ့ဒါချုပ်သွားပြီတဲ့နဲ့ကြိုင်နေကိုယ်တည်းကရှိတဲ့ကိုယ်မှုလေးကဤသွားတယ်ငြိမ့်သွားတယ်လို့ခေါ်တယ်အငြိမ့်ပြီတဲ့နဲ့ကြိုင်နေကျွန်တော်သိတဲ့အသည့်ဟာဒါကလည်းချုပ်သွားလိုက်တယ်ကျွန်တော်တို့အဲ့ဒီရဲ့သုံးမျိုးဟာခန္ဓာကိုယ်အပြင်ဘက်ကိုတဆန်ကြီးလေးကိုမထွက်ဘူးအဲ့လိုဆိုလို့လေနော်အဲ့တော့လူရဲ့ခန္ဓာကိုယ်တည်းကဘယ်အရာဝတ္ထုကမှထွက်မသွားဘူးတခြားဘယ်အရာဝတ္ထုကမှလည်းမကြံရစ်ခဲ့ဘူးဘာကြံရစ်ခဲ့လဲဆိုလို့ရှိရင်ရုပ်ပေါင်းပဲကြံရစ်ခဲ့တယ်လို့ပေါ့လားအဲ့ဒါပဲကြံရစ်ခဲ့တာဘာမှမကြံရစ်ခဲ့ဘူးဒီလိုဆိုလို့လေဗျအဲ့လိုယိုးယိုးလေးအဲ့လိုတိမြင်နားလေထားကြပါတိမြင်နားလေပြေးကြပါလို့ကျွန်တော်ကအဲ့ဒါလေးကို
ပြောခြင်းလည်းဗျာเนาะဒါကြောင့်တိပ္ပံမှာဥတ္တမလို့ဆိုတဲ့ကိုငွေဝိညာဏလို့ဆိုတဲ့အတိစိတ်ဝိညာဉ်မရှိတော့လဲသူ့မှာလေပတ်နေတဲ့လေရှိလို့တိပ္ပံဟာအသက်ရှိတယ်လို့ကျွန်တော်ပြောရတာဟုတ်တယ်เนาะခင်ဗျာအဲ့ဒီတိပ္ပံဟိုလေရှိလားမရှိလားသိခြင်းတယ်ဆိုလို့ရှိရင်သူ့ရဲ့အမြင်ရဲ့မှာဟိုဘီလာအမြင်နဲ့တခါလဲအလိုပေးလိုက်တခါလဲတိပ္ပံ6မျိုးပလတ်ဆန်တခါလဲသိသွားတာပါဆိုသူ့လေပတ်ကိုပိတ်လိုက်တာလေเนาะအဲ့လိုရှိတယ်အဲ့တော့တိပ္ပံဟာရှင်သန်နေတယ်ဆိုလို့ရှိရင်စိတ်ဆိုပြီးတော့ဖူးချိန်တန်ဖူးတယ်ပွင့်ချိန်တန်ပွင့်တယ်တီးချိန်တန်တီးတယ်အဲ့ဒါကိုလူတွေကမြင်တွေ့နေရတာပဲကာလတစ်ခုကြာလာလို့အရွက်အခက်တွေ6တွေသွားပြီးမဖူးမပွင့်မတီးတော့ဘူးဆိုရင်အဲ့ဒီတိပ္ပံကိုတီးပြီလို့အဲ့လိုပြောရတာဖြစ်တယ်ဘာလို့လဲကျွန်တော်တို့လူတွေတွေ့မြင်နေရတာပဲတိပ္ပံတပင်ရှင်နေတယ်စိတ်ဆုံနေတာပဲလေဟာတိပ္ပံရှင်နေသေးတယ်6တည်တော့ပြီဆင်ဟာဒီတိပ္ပံတည်တော့ပြီအဲ့လိုဖြစ်တယ်နော်အဲ့တော့ဒီတိပ္ပံဟာဘယ်ဘဝကလာခဲ့တာလဲဘူးမှမတွေ့ဘူးနော်ဒီတိပ္ပံညတည်တော့ဘယ်ဘဝကူသွားတယ်လဲဘူးမှမတွေ့ဘူးဟုတ်တယ်နော်ခင်ဗျားစဉ်းစားကြည့်တာဘူးမှမတွေ့ဘူးနော်ပဲလူသားကမှအဲ့ဒါဒီတိပ္ပိညာဘယ်ဘဝလာခဲ့တာလဲမသိဘူးဒီတိပ္ပိညာတည်တော့တော့ဘယ်ဘဝကိုရောက်သွားတယ်လဲဘယ်သွားလဲဘယ်လူသားမှမသိဘူးဒီလိုဆိုရင်အဲ့ဒီလူမှာဘာအယူမှမိစ္ဆာဒိဋ္ဌိမှမဖြစ်တော့ဘူးလို့အဲ့လိုပြောရတာနောက်တစ်ခါအဲ့တော့တိပ္ပိတိပ္ပိနားလည်တော့ပြီနော်တိရိစ္ဆာန်တကောင်တည်တယ်တိရိစ္ဆာန်တကောင်လဲတည်ပြီးသွားလို့ဘယ်ဘဝကိုသွားတယ်လဲလို့ဘယ်လူသားကမှမသိတော့ဘူးနော်ဒီလေကျွန်တော်တို့မှာပြည့်စိတ်တွေချပုံးနေနော်အများကြီးဗျာတည်နေတာနေတည်နေတာအဲ့တော့သတိဆန်တဲ့ကောင်တည်သွားပြီဆိုလို့ရှိရင်ဒီသတိဆန်တဲ့ဟာဘယ်ဘွားကိုသွားလိုက်တယ်လဲဘယ်ဘွားလာခဲ့တယ်လဲမတွေ့ဘူးကျွန်တော်တို့လူတွေမတွေ့ဘူးနော်ဒါဆိုလို့ရှိရင်ဘာအယူမှမိစ္ဆာဒိဋ္ဌိမှအဲ့ဒီမှာအဲ့ဒီလူကမဖြစ်ဘူးလို့ပြောရတယ်ဒီသားတော့သူပြီပဲဟာမြင်ချက်ပြီးတော့ရည်နောက်တစ်ခါဘုသူရှင်လူတယောက်သေးတယ်လူတယောက်တည်ပြီးနော်လူတယောက်တည်ပြီးဆိုတော့ဒီဘုသူရှင်လူတယောက်တည်ပြီးဆိုတဲ့ခါကျတော့ဒီလူဟာဘယ်ဘုံဘယ်ဘဝကိုသွားတယ်လဲဟာကျွန်တော်တို့တွေးကြည့်ရနော်လူတွေမှာအဲ့ဒါအတွေးမှားတွေအဲ့ဒါဝင်ကြပြီနော်ခုနကကျွန်တော်ပြောပြတယ်ငါတို့လူမှာထွက်တဲ့ဝင်တဲ့ကလေးထွက်တဲ့ကလေးအသက်ရဲ့အဲ့ဒီတက်ကလေးရှိနေလို့ကုံငွေလေးပူနွေးနွေးလေးရှိတယ်ကုံငွေလေးရယ်ပြီးတော့ကျွန်တော်တို့တိတဲ့အတိလေးရယ်ရှိနေတော့လူတွေကအသက်ရှင်နေတယ်လို့ပြောလိုက်တာအဲ့ဒီထွက်သက်ဝင်နဲ့လဲချုပ်ပြီးကုံငွေလေးကလည်းဤသွားပြီးအဤတော့လည်းအများအတိလေးကလည်းကျွန်တော်တို့ချုပ်သွားလိုက်ပြီအော်ဒီခန္ဓာကိုယ်ထဲကသဆန်ကြီးလေးမှသူအပြင်ကိုမထွက်ဘူးဒါပေမဲ့လူကတွေးပြီဗျဟောဒီလူကြီးကတည်သွားပြီဘယ်ဘဝကိုသွားလိုက်တယ်လဲဆိုပြီးမှကျွန်တော်တို့ကအတွေးဝင်ပြီအဲ့အရာမားတဲ့အတွေးအမြင်လို့အဲ့လိုခေါ်တယ်ဟုတ်ပြီနော်အဲ့တော့လူတွေမှာအဲ့လိုအတွေးအမားတွေတော့ဝင်ကြတယ်ဘာလို့လဲဆိုလို့ရှိရင်ပုထုဇဉ်လူကဘယ်ကိလေသာကိုမှမပယ်တတ်ရသေးလို့သိပြီလို့ရှင်တဘွားဘွားကိုတွားတယ်လို့အဲ့ဒါလို့ထင်တာသိတာမဟုတ်ဘူးထင်တာယုံတာအဲ့ဒီလို့ဆိုလို့ရှိရင်အဲ့ဒီလူမှာအယူမှားတတတမိစ္ဆာဒိဋ္ဌိဖြစ်ပြီလို့ပြောရတယ်ဗျ။နော်။နောက်တစ်ခါယဟန္တာတပါးတည်တယ်။ယဟန္တာတပါးတည်ပြီဆိုတော့ယဟန္တာကဘယ်ဘုံဘယ်ဘွားကိုမှမသွားတော့ဘူးလို့လူတွေမှာအသွေးမှဝင်ကြပြန်တယ်။အယဟန္တာကျတော့ဘယ်ဘွားမှမသွားတော့ဘူး။ဘာလို့လဲဆိုလို့ရှိရင်ယဟန္တာကိလေသာတွေကိုပယ်တတ်ပြီးသွားပြီဖြစ်လို့တဲ့။ဟော။ယဟန္တာကျတော့ဘယ်ဘွားမှမသွားတော့ဘူး။အဲ့ဒါဆိုလို့ရှိရင်လေအဲ့လိုတွေးတဲ့လူမှာအယူမဥ္စေဒတတ်ဥ္စေဒမိစ္ဆာဒိဋ္ဌိဖြစ်ပြန်ပြီလို့ခေါ်တယ်။အဲ့တော့ဒီလေးမျိုးဟာတေတာဟာအတူတူပဲလို့အဲ့လိုရိုးရိုးလေးမြင်နေဆိုရင်အယူမမိစ္ဆာဒိဋ္ဌိအစွဲဖြစ်တော့ဘူး။ဒီပြည့်တဲ့နောက်မှာဘာမှမထူချဘူး။ဘယ်လိုဆိုလို့လဲဗျ။နော်။အဲ့တော့မတီးခင်မှာတော့တုတဘိုးနဲ့သူလူသားလောကကြီးကိုကျေးဇူးပြုပေးနေတာဖြစ်လို့အမတန်မှထူးခြားပါတယ်။တိပ္ပံလည်းတိပ္ပံတန်ဖိုးရှိတယ်။ပရိသန်လည်းပရိသန်တကောင်ရဲ့တန်ဖိုးရှိတယ်။
လူကလည်းလူရဲ့တန်ဖိုးတွေရှိတယ်။နော်။ရမ်းတာလည်းရမ်းတာရဲ့တန်ဖိုးတွေရှိတယ်။မတိခင်မှာတန်ဖိုးတွေရှိတယ်။အဲ့တန်ဖိုးတွေနဲ့လူလောကကြီးကိုကျေးဇူးပြုပေးလိမ့်တာ။သေတော်ပြီဆိုလို့ရှိရင်အတူတူပဲ။အတူတူပဲ။နော်။ဒါကြောင့်လူတွေတည်ဆုံးသွားမှုပေါ်မှာကြံရစ်ခဲ့တဲ့လူတွေအနေနဲ့တိမြင်နားလည်ထားမယ်အချက်၃ခု။ဟိုဖရာကနတ်တီတီဝိမုခံပိတ္တ အတ္တိတညာယကရဏဒွေအန်ဒီအနုဘက်ကမှာပရိသန်နေရတက္ကရံဒီလေးဟောထားတယ်ဗျာပိတံတေဆုံးကွယ်လွန်သွားပြီးဖြစ်တဲ့လူကိုနတ္ထီတိပိစုတ်ပံဘဝတမလွန်ဘဝလူလောကကြီးထဲမှာဒီလူဟာမရှိတော့ဘူးလို့ဝိမုခံမတိကြွကြွမတိနိုနာပါတိဖာသာမျက်နာလွဲခဲပြနေသာတယ်လို့ နေချင်းကလည်းအစွန်းရောက်တဲ့အတိအမြင်တစ်ခုဖြစ်တယ်။မနည်းဟုတ်ဒါလည်းလူတန်ဖိုးဖြစ်တာလို့ခေါ်တယ်။အဋ္ဌိတင်ညာယတမလွန်ဘုရားမှာဒီလူဟာရှိပါသေးတယ်ဆိုတဲ့အမှတ်တင်ညာဖြင့်ကရဏံတေဆုံးကွယ်လွန်သွားပြီးဖြစ်တဲ့သူကိုရည်စူးပြီးကောင်းမှုကောင်းရာကုသိုလ်တွေပြုရည်ဆက်ချအမြပေးဝေပြုလုပ်ချင်းကလည်း အစွန်းရောက်တဲ့အတိအမြင်တစ်ခုဖြစ်တယ်။နော်ဒါလေးဖရာတို့ကရှင်းရှင်းလင်းလင်းလေးဒါလေးလာပြောပေးတာ။နော်ဣတိဣမေတွေ့ဤအစွန်းတရားနှစ်ပါးတို့ကိုအနုပက္ခာမှာမကတ်ရောက်မှုရွေးမလုံနဲ့။ဒါအစွန်းတရားလို့ပြောတာလေ။တက္ကရံထိုတေဆုံးကွယ်လွန်သွားပြီးတဲ့လူဟာလူလောကကြီးထဲမှာအသက်ထင်ရှားရှိစဉ်ကာလတုန်းက မိဘဆွေမျိုးမောင်နှမတငယ်ချင်းအစရှိတဲ့လူဖွဲ့စည်းဝင်လူသားလောကပေါ်မှာကောင်းကောင်းမွန်မွန်စိတ်စေတနာထားပြီးတော့အလုပ်ကျွေးပြုဆောင်ရွက်ခဲ့ချက်တွေကိုပရိသဏီယချီးကျူးဂုံပြုစကားတွေထုတ်ဖော်ပြောကြားပြီးတော့အတိမပြုရည်အတိမပြုပါအတိမပြုပေးပါအဲ့ဒီလိုပြောနေပြန်နော်ဒါလေးကျွန်တော်ထပ်ပြီးတော့ရှင်းပါမယ် ပထမအစွန်တရားကတေဆုံးကွယ်လွန်သွားပြီးတဲ့သူတေဆုံးသွားပြီနော်ဒီလောကကြီးထဲမှာမရှိတော့ဘူးအဲ့ဒါလို့မျက်နှာလွယ်လိုက်ပြီဆိုလို့ရှိရင်ဒါသူမတိကြွကြွမတိနုနာဖာရိပါဒာနဲ့မျက်နှာလည်းခဲပြီးရောက်ချင်ရောက်ဆိုတာဆိုမှအဲ့ဒါလို့နေတာလောကကြီးမှာအဲ့လိုမနေရဘူးဒီလိုဆိုလို့လေအဲ့ဒါအစွန်တရားဒါတို့နော်ဒါဒါပထမချက်ပေါ့နောက်ပြီးတော့ ဒီတည်သွားတဲ့လူဟာတမလွန်ဘွားထဲမှာရှိနေတယ်ဆိုတော့အသိနဲ့လုတ်ပြန်ပြီဆိုလို့ရှိရင်လေအာကုသိုလ်ကောင်းမှုတွေပြုခနေပြုတဲ့ကုသိုလ်ကောင်းမှုတွေကိုတဲ့အမြတန်းနေပြီးကြတယ်အဲ့ဒါလဲဗာပြောတာလဲဆိုတော့ခေါင်းကကျွန်တော်ဘုသူရှင်ဆိုတာတဘောလို့ပြောခဲ့တယ်ဘုသူရှင်ဆိုတာအမိုင်းမောင်ထဲမှာရောက်နေတဲ့သူပဲမမြင်ဘူးသူကလာခွေညတကောင်ရတခဲနဲ့တော့တောအုပ်ထဲကမီဒီယိုတွေနဲ့ကိုကြာန
တို့လူတွေကအဲ့ဒါသူကပြောတာပြောတဲ့ခါကျတော့လွဲပြီအဲ့တော့ဘာလဲဆိုတော့အဲ့ဒါမှာဒီဝမနုဿနိရိယနဲ့ပေတတတိဆံလာရန်ရှိငါးတန်ကတိဆိုတာရှိတယ်အဲ့တော့ရိုးရပါလာရေးတွေမှာဒါဟာအတိအမြင်မားတွေဖြစ်နေကြတယ်လို့ဒီလိုပြောခြင်းနဲ့ကြဒီဝကတိဆိုတာနတ်ပြည်ဓမ္မပြည်မနုဿကတိဆိုတာလူပြည်ဘယ်လိုဆိုရလဲနော်နိရိယကတိဆိုတာငရဲပြည်ပေတကတိဆိုတာပိတ္တာတတိဆန္ဒကတိဆိုတာတတိဆံဒီငရဲတတိဆံပိတ္တာလေးဆိုတာလူတည်ပြီးမှဖြစ်တာမဟုတ်ဘူးနော်ခုမှဒေါသဖြစ်လာပြီ။အဲခါတော့ဒေါသဖြစ်ဖူးကြတယ်။ဒေါသဖြစ်ပြီဆိုလို့ရှိရင်တခြားသူနဲ့သူကဆန့်ကျင်ဘက်လောက်တော့လား။ကလေးဖြစ်ဖြစ်လူကြီးဖြစ်ဖြစ်ဒေါသဖြစ်ပြီဆန့်ကျင်ဘက်လောက်ပြီ။ဘယ်တော့မှလူဖွဲ့စည်းနဲ့သူကအလျော်ပြောဆိုဆက်ဆံတဲ့သူမလုပ်တတ်တော့ဘူး။အဲ့ဒါလူအစစ်စစ်ကတရိတ်ဆန်ဘုံကိုရောက်သွားပြီဒီကဘယ်လိုဆိုလို့လဲ။အဲ့ဒါတရိတ်ဆန်ကိုချီလေးကောင်းကောင်းလေးအကောင်းလေးကိုတိရစ္ဆာန်လို့ပြောတာမဟုတ်ဘူးလူအဖွဲ့စည်းနဲ့ဆန့်ကျင်ပြီးတော့ပြုစုပြုမှုနေထိုင်တဲ့သူကိုအဲ့ဒါဒေါသကြောင့်သူကတိရစ္ဆာန်ဖြစ်သွားတယ်နောက်တစ်ခါပိတ္တာဆိုတာကပိတ္တာဆိုတာသူကလောဘကြီးတာ
မဟာရယာလူချင်းနေတာအဲ့လိုလူချင်းနဲ့လောဘစိတ်ကြီးနဲ့သူများကိုလိန်ပြီးတော့ယူမယ်လှည့်ပြီးတော့ယူမယ်လိန်ညာလှည့်ပြပြီးတော့ယူပြီးဆိုလို့ရှိရင်အဲ့ဒီပြင်စီဖြစ်ပြီဆိုလို့ရှိရင်အဲ့ဒီကပိတ်တာဖြစ်သွားပြီမဝတော့ဘူးဘလောက်ရရသူမဝတော့ဒီပြီးမှပိတ်တာဖြစ်တော့ဘူးအခုအဲ့လိုလောဘကြီးနေအခုပိတ်တာဖြစ်သွားပြီလို့ကျွန်တော်တို့လူကသေသွားရင်ဘာမှထွက်ကြမှာမရှိဘူးပိတ်တာလူတည်ပြီးမှဖြစ်တာလည်းမဟုတ်ဘူးအခုလူမှဖြစ်တာအဲ့ဒါပိတ်တာလို့လူခေါ်တယ်ပိတ်တာကတိဆိုတာနော်နောက်ပြီးလို့ရှိရင်အတူတကယ်သူရကာယဆိုတာရေးရင်တော့ပြောတာအသူရကာယဆိုတာကြတော့မရေးရင်တော့ကြောက်တယ်ဘာလို့ကြောက်တယ်လဲဆိုတော့ကမောဟအာကြီးနေတယ်မောဟအာကြီးနေတဲ့ခါကျတော့လှုပ်တင်တာကိုမလှုပ်ဘူးမလှုပ်တင်တာကိုလှုပ်ပြီလှုပ်တဲ့ခါကျတော့ तू ကလူဖွဲ့စည်းကို तू ကမြင်နေတဲ့ तू ကကြောက်နေရပြီအဲဒီကြောက်နေတဲ့ तू ကိုအသူရခဲလို့ခေါ်တယ်လောကကြီးမှာလို့ရှိတယ်အဲ့တော့ခင်ဗျားတို့ပြင်စမ်းကြည့်ပြီအခုအလင်းရှိနေတယ်ဆိုကျွန်တော်တို့မကြောက်ဘူးမောင်းနေဆိုလို့ရှိရင်ကျွန်တော်တို့ကြောက်တယ်။ဘာလို့ဆရာမောင်းနေမသိဘူးလေမမြင်အောင်။အားကြောင့်မို့မောဟလွန်မှုခံရတဲ့သူကအားဘာလဲဆိုလို့ရှိရင်အတူတကယ်ပဲ။အဲ့ဒါလူတည်ပြီးမှအတူတကယ်ပုံရောက်တာမဟုတ်ဘူး။အခုဖြစ်တာ။ဒီလိုဆိုလို့ရတော့အဲ့ဒီသုံးမျိုးလို့ဖြစ်ပြီဆိုလို့ရှိရင်လောဘဒေါသမောဟဖြစ်ပြီဆိုလို့ရှိရင်ပူလောင်ပြီသူတမ။အဲ့လိုလည်းမရဘူးစားလို့လည်းမရဘူး။ဘာသာကလည်းဖြစ်တော့နဲ့လာတော့မှနော်နေနာကြီးအားလည်းတခါလဲရှုပ်မဲပလတ်ဖောင်းနေတော့မှာငရေကြနေတာလို့ခေါ်တယ်။မိရေရဆိုတာငရေကြတာတီးပြီးမှသွားကြတာမဟုတ်ဘူးမြေကြီးထဲမှာကြတာလည်းမဟုတ်ဘူးအခုလူမှာခဏကလောဘဒေါသမောဟတွေဖြစ်ပြီးတော့ဆန့်ကျင်ပြီးတော့အဲ့ဒါအဲ့ဒီတော့လူဖွဲ့စည်းကနေပယ်ခံရတဲ့အခါကျတော့သူကဆင်းရဲပြီးတော့နေတာအဲ့ငရေကြနေတာလို့ခေါ်တယ်။ဟုတ်ပြီနော်။နောက်ပြီးတော့ဒါအဲဒေဝကတိဆိုတာဒီဝါဆိုတာနတ်ပြောတာနတ်ဆိုတာကိုလည်းကျွန်တော်တို့လူတွေကဘယ်လိုသွားနေလဲဆိုတဲ့အခါကျတော့ဒီဒီမှာနတ်တွေသွားနေတယ်အမားနတ်ဆိုတာလူကိုပြောတာလူမှာကောင်းတဲ့စိတ်ဓာတ်လေးရှိပြင်ဩဒီနေရာလေးဟာကျင်းလေးခြိုက်လေးရှိတယ်တခြားသူတွေလာလို့ရှိရင်ဒီမှာကြလို့ရှိရင်ဒုက္ခရောက်ရစီရယ်ဆိုမှအဲ့ဒီကျင်းလေးကိုဖုံးပေးတယ်ဖိပေးတယ်အဲ့ဒီလူကနတ်သူများကောင်းချိုးကိုသူစီထဲမှာနည်းနည်းလေးရှိသေးတယ်အဲ့ဒီလူကနတ်လို့ခေါ်တယ်လောကကောင်းကျိုးကိုဆောင်ရွက်ပေးတဲ့သူကအဲ့တော့သူ့ထဲမှာအဲ့ဒါ तू ကနတ်လို့ခေါ်တယ်။ဒါပေမဲ့ तू နတ်ဖြစ်တာ तू မသိဘူး။ဟိုအရိယာကတော့ဒါ तू ကနတ်။အဲ့တော့နတ်ဆိုတာကအဲ့လိုဖြစ်တာ။အဲ့ဒီနတ်ကလည်း तू ကမြင့်မြတ်ကျော်စောတောက်ပတဲ့ဂုံထင်ရှားရှိတဲ့သူတွေကိုနတ်လို့ခေါ်တယ်။နော်အဲ့တော့ဘုရားနတ်တည်။နတ်တည်ဆိုတာခြားရလာမဟုတ်ဘူး။လူတွေကိုပြောတာ။အဲ့ဒါလေးကိုသိနေကြတာနော်။နတ်။နောက်ပြီးတော့မနုဿဆိုတာလူဆိုတာလူအတုနဲ့လူအစ်စ်ကိုနှမျိုးခွဲရလူအတုဆိုတာကသူ့စိတ်နဲ့သူမယက်တည်နိုင်ဘူးနော်သူများစိတ်နဲ့ယက်တည်နေရတယ်လူတယောက်တွေ့ပြီဆိုလို့ရှိရင်မျက်နှလုံးမျက်နှာနဲ့လုံနေရပြီသူတိစက်တာမရှိဘူးကြောက်လို့လှုပ်တယ်နော်မက်လို့လှုပ်တယ်အဲ့လိုလုံနေရပြီဆိုရင်အဲ့ဒီလူကဘာဖြစ်ပြီလဲဆိုလို့ရှိရင်လူအတုလို့ခေါ်တယ်လူအစ်စ်ကြတော့လုတ်တဲ့နာကိုလုတ်တယ်မလုတ်တဲ့နာကိုမလုတ်ဘူးဘလူးမှမကြောက်ဘူးနော်ဘာဝမှမမဲ့ဘူးလုတ်တဲ့နဲ့အလုတ်ဆိုလို့ရှိရင်ဘလူးမှမခိုင်းရင်ကိုယ့်အကိုလုတ်တယ်မလုတ်တင်ဘူးဆိုလို့ရှိရင်အဲ့ဒါမလုတ်ဘူးအဲ့လိုကြတော့လူအစ်လို့ခေါ်တယ်မနုပတ္တဘာဝတုံလာဘောလူဖြစ်ကိုရခဲ့တယ်ဆိုတာအဲ့ဒီလူမျိုးကိုရခဲ့တယ်လို့ခေါ်တယ်ကျွန်တော်တို့လူမှာပခုံးနှစ်ဖက်ကြကောင်းနှစ်ပေါက်နေတဲ့လူအတုတွေဟာအများကြီးအဲ့ဒါကိုဘာလဲဆိုတော့မနုပတ္တဂတိလို့ခေါ်တယ်အဲ့တော့အဲ့ဒီဂတိ၅ပါးကိုရိုးရပါတာကြီးတွေကြောက် तू อ่ะဟောငါတီးပြီးမှဖြစ်တယ်လို့သွားတိလဲနေတာအဲ့တော့တဲ့ခုနတ်ဖြစ်နေမယ်လူဖြစ်နေမယ်ငရဲကြနေမယ်တိရစ္ဆာန်ဖြစ်နေမယ်ဆိုလို့ရှိရင်တဲ့အဲ့ဒီပုံကိုယ်တွေကိုအမြပေးလို့မောကမရဘူးတဲ့ပိတ္တာဖြစ်နေမှ तू อ่ะစားရမယ်မယ်တောက်ရမယ်မယ်နဲ့ဟိုစားလဲမိုးရဘူးတဲ့ဗျာနေစရာအိမ်လည်းမရှိဘူးတဲ့ဗျာနောက်ပြီးတော့စားစရာလည်းမရှိဘူးတဲ့ဗျာအဲ့ဒီကဘလို့ပြရမလဲဆိုတဲ့ခါကျတော့ဆွေမျိုးကုဆွေမျိုးသားချင်းတွေကသေဆုံးသွားပြီဆိုတော့ဘလို့မစုပူနေရတာပဲလေအချစ်ကမကုန်သေးဘူးလေဩငါဆွေငါမျိုးဟိုမှာစားရမယ်မယ်တောက်ရမယ်မယ်နေရမယ်မယ်ဖြစ်ပြီဆိုတဲ့ခါကျတော့ကဲရှိတာလေးတွေထုကွဲရောင်းချပြလားဆိုတော့မှအဲအဲ့ဒါခါလဲကျွေးမွေးအခံပြလားဆိုတော့မှအဲ့ဒါအကုန်လုံးစုပေါင်းပြလားဆိုတော့မှအများနဲ့ဝေးကြတာမဟုတ်လားအဲ့ခဏကျွန်တော်ပြောပြီလေကျွန်တော်တို့လူမှာသေသွားပြီဆိုလို့ရှိရင်ဘာမှကျွန်တော်တို့ခန္ဓာကိုယ်ရဲ့အပြင်ကိုထွက်သွားတာမရှိဘူး
ตรงอ่ะช่วยเหลือวันนี้ชุบตัวบีกูงุ้ยเลยอ่ะอีตัวบีอีตัวเนี่ยเนี่ยอะไรตรงอ่ะอติสิแค่เลยชุบตัวบีอะไรลูกบ้ามาตรงซาลูมีอะไรเทนุเทมันลูกเว้ยบลาวชิดเลยลูกนี่นี่อะไรตัวปีเลยฮาร์ดอ่ะอะไรมันโนโรเอชเนตการ์ดไอตัวนั้นบรูมันอย่ามันโนโรอะไรมาจนโนโรว่าสู้ยิงสิ่งที่จ้องจ้าสิ่งที่ชี้เนี่ยการ์ดเราเฮ้ยมันโนตามันโนบรูบรูตีตัวนั้นบาปีนี่เนี่ยชิดเลยเนี่ยกว่ามันเส้นอะไรดูหกมาหกมาเวสิบล้
没有那年嘛，西多路咯，那么的，为什么西公而已呀？那么呢，要下来嘛，不要不要，那么都六年八百呀，阿拉没有啊，西路路可能，哎，阿拉里的真的话，伢都打阿弟比了吧，然后阿弟的伢呀，咱们龙波阿来嘛的路啊，西里巴里来说的，阿妈的伢片。Karena ti song kwe lo twa bhi phite tu ko yisu phi do kaung mu kaung ya le li pyu yese cha a mya pe wi lo de a lo ka le a song yaw de a ti a mi le a la twa lo she ma lo ma yaw a si lu we lo dilo so lo de ya a a song dia na pa ti twa bhi da so lo shi yin du ri ya ba lo wa ma le so lo shi yin a di song dia na pa ko ma ka yaw ne de a song dia na pa ma lo ne de a so du ba lo lo wa ma so lo shi takara Ari ti song kwe lo twa bhi de lu ha loka ji de ma tu atet thin sha shi ni zin ka la rung ha mi pha ri shi de, sui miu ri shi de, maung na ma ri shi de, tu ye mei sui ting ngay tin ri shi de, dhe ta mi ri shi de. Ari po ma si kong si de na kong tha bhi do, ari lu da de a chu go sao yue bhi de gong jizu ri shi de. Shi la ma shi u la? Shi de. Shi de. Ari jizu ri go, ang mi dhri ya bhi de ka jya lo, Tariya jenaruh, tinggal dah juzi hari lu korang mo. Jauh deh sen sen syarhi zema, loka luri ne, senjir melu belas sama, kapai lu ni deh soye. Taro makamu, taro, ngoro, cawanya me ayah lu, ayah aku kulo, luri siwi biro, ayi jamu biro ba, no, luri awak macam lu sih, kau nak lu sih, sura lu sih, kau nak lu biro, sura jalan biro macam lu sih, dah ni lembah jari lu, sura lu sih ni ne. Kau nak lesi ni dek, kuda. Cenaru ni mah solusi ni mana dah, ngan ni lau si. Cenaru walau di ni mah tu ni tu ni ada. Alah kau ni lah, suh lah, sura. Kenaru ni sesangji lah, kenaru di ber. Tu dekalo makau na. Kenaru ni biasa biasa sesang ni kah bah. Makau ni bu solusi. Ada makau ni apa no? Ada pilu kah apa? Alah di kah kalau bija bah lu dah lah. Kena ni cenaru ni mah dah lu. ผู้ซาต้องมาบ่เนาะแกตุมาตุอยู่เสียได้สิเลยสุรุษิไอ้คงจีซูอ้อมเมบี้တော့ดาลิโหแลอ๋อဟုတ်တယ်ดาနမူနာอยู่เสียကောင်းတယ်ဆိုတာဆိုပါဒါလေးကိုအတိမပြပြကြပါလို့ပြောလေးပြောနေတာပေါ့ဗျာဟုတ်ပြီဒါတော့ เนี่ยสัตว์เลี้ยงลูกนั้นอยู่สกาเปล่าจ้าเจ้าดานี่คงชุบบาบีดีป่ะโอเคပါရှင်ซีเซียซีเซนต้องยะทอเยติติวินยะทอเยติติวินอสีเยบ่เนาะเปล่าปุนี่มาแก่ดานี่เนี่ยมาแก่ดานี่พอมาต้องบ่นบ่เนี่ยเปล่าปุนี่ก้องฤดูโหแล้วจั่นเยแต่ดูฤดูก็อะตุอยู่บ่เปล่าจ่ายะแม่ซีเซมาရှင် ဒီစီစီရကျွန်မဒီလိုပဲထိုင်ပြီးပြောလိုက်ပါမယ်ရှင်တော့အေးတီတီဝင်းလို့ခေါ်တဲ့အစီအရပေါ့နော်ကျွန်မတို့ကျွန်မတို့တွေကကြတော့အဲမနေမိသားစုဝင်တွေဆိုပေမဲ့လည်းအတူတူမနေတာတော်တော်ကြာကြပြီပေါ့တော်တော်ကြာခဲ့ပြီပေါ့အဲမိသားစုအိမ်မှာလည်းငယ်ဆုံးဖြစ်တဲ့အလေကျွန်မတို့လည်းသူ့ကိုပြောဆိုဆုံးမလာတယ်လည်းရှိခဲ့တယ်ပေါ့နော်ရှိခဲ့ပေမဲ့လည်းအဲလူဆိုတာကတော့ မမမှားဘူးတဲ့လူရယ်လို့လည်းမရှိဘူးပေါ့နော်လူတိုင်းလူတိုင်းမှာမားတာတွေလည်းရှိတယ်မှန်တာတွေလည်းရှိတယ်ပေါ့မားတာတွေမှန်တာတွေကဘယ်နေရာမှာမားတယ်လဲဆိုရင်သူ့ရဲ့ပြောတာတွေပြောဆိုတာတွေပြုမူတာတွေသူ့ရဲ့မျက်နှာတွေမျက်နှာထားတွေပေါ့နော်ဒါမှလူကသုံးမျိုးပဲရှိတာဟိုကာယကံဝစီကံမနောကံလို့ပြောမှာပေါ့သူ့ရဲ့ပြောတာတွေဆိုတာတွေနောက်ပြီးတော့သူ့ရဲ့မျက်နှာတွေမျက်နှာထားတွေပုံတွေကမားခဲ့တာတွေ
အဲ့ဒီအလုံးကိုပေါ့နော်ကျမသူ့ရဲ့မိသားစုဝင်တယောက်အနေနဲ့အားလုံးကိုတောင်းပန်ပါတယ်လို့ကျမဒီနေ့ဟာနေတောင်းပန်ပါတယ်ရှင်နောက်ပြီးတော့သူ့မှာကောင်းတဲ့ကောင်းတဲ့အချက်တွေလည်းရှိခဲ့တယ်ပေါ့နော်သူ့မှာအဲ့အိမ်မှာဆိုလည်းမိသားစုတွေနဲ့ဆက်ဆံရတယ်ပေါ့သူတို့မတွေလည်းရှိရဲပေါ့နော် ပြီးတော့ဒီမှာကျတော့လည်းဈေးရောက်လာဆိုတော့ဈေးတွေဈေးဝယ်တွေနဲ့လည်းဆက်ဆံရတယ်ပေါ့ပြီးတော့သူ့မှာအလုပ်ရှင်လုပ်သမားပေါ့တမျိုးတွေနဲ့လည်းဆက်ဆံရတယ်ပေါ့ပြီးမိတ်ဆွေတငယ်ချင်းတွေလည်းရှိတယ်ပေါ့အဲ့ဒီပုံမှာသူရဲ့ဆက်ဆံရေးကောင်းခဲ့တာတွေရှိကြတယ်လည်းရှိတယ်ပေါ့နော်အဲ့ဒီကောင်းခဲ့တာတွေပုံမှာကျွန်တော်တို့ကကြံခဲ့တဲ့လူတွေကအတူယူဖို့ပေါ့နော်ကျမကလည်းပြောပြကြ
အလိုက်ကန်းစိုးတော့တိတ်မသိဘူးပေါ့နော်သူကအလိုက်ကန်းစိုးမသိဘူးဆိုပေမဲ့လည်းအဲတိတိနဲ့မလောက်တန်နဲ့မသိဘဲနဲ့လောက်တန်နဲ့ဆိုရင်တော့တိတိနဲ့လောက်တဲ့လူဆိုတော့နည်းနည်းလူတွေကတိတ်လည်းမခံကျင်ကြဘူးပေါ့မသိဘဲနဲ့လောက်တာဆိုရင်တော့အဲကျွန်တော်တို့ကလည်းအငယ်ဆုံးဆိုတော့ချက်တာလဲပါတဲ့ခါကျတော့အဲ့ဒီသူရဲ့မသိနားမလဲတာလေးကိုပဲအော်ဘယ်လိုလေးသူ့မှာမသိတာဆိုပြီးတော့မှပြောပြီးမှသူ့ကိုခွင့်လွတ်ကြတာပေါ့နော်အဲအဲ့ဒါကိုလည်းအဲ့လိုသူ့ပုံမှာအဲ့လိုခွင့်လွတ်ခဲ့ကြတာပေါ့အဲအဲ့ဒါ तू ကလည်းအဲ့လိုသိအောင်ပြောပြရင်တော့အော်အဲ့လိုလားငါအဲ့လိုမျိုးဆိုငါမသိပါဘူးဆိုပြီးမှ तू ကလည်းသူ့ရဲ့အမားတွေကိုပြန်ပြီးတော့ तू ပြုတ်ပြင်းတဲ့သူ့မှာအချင်းလေးရှိရဲပေါ့နော်ပြီးရင် तू မှာအမေဆိုရင်လည်း तू ရဲ့ဒါတသမီတယောက်ရဲ့ဝတ်တရားနဲ့ပေါ့နော်အမ်မိဘတွေကိုသူလှုပ်ကြွေးပြုစုတယ်ပေါ့နော်ဒါအဲဆေးဝါးချိန်တိုင်းရင်ဆေးဝါးအစားအစားချိန်တိုင်းရင်အစားဆရာနော်ဦးအစားချိန်တိုင်းရင်ဦးအစားပေါ့နော်အဲ့ဒါလေးကိုသူဂရုတစိုက်နဲ့ယူယူရရပေါ့နော်ဒါလေးကိုဒီလှုပ်ပေးတတ်တယ်ပေါ့နော်ပြီးတော့မောင်နှမတွေအကုန်လုံးပေါ်မှာလဲဘသူကဘာနဲ့တင်းတော်တယ်ဘသူကဘာလေးတော့လိုအပ်တယ်ဘသူကတော့ဘာလေးလှုပ်ပေးအောင်မဆိုတာလေးကိုသူကတတိတရားမမရရလေးသူကလှုပ်ပေးတတ်တယ်ပေါ့နော်သူမှအဲ့လိုမျိုးအချိန်ကောင်းလေးလည်းရှိတယ်ပေါ့နော်အဲအစ်စ်မကောင်းတာဆိုတော့ဒီခဏကကျမပြောလို့ तू အလိုက်ကန်းစိုးမသိဘူးပေါ့အဲဥမာတစ်ခေါက်ပြောရရင်ပေါ့ကျမတို့အမေနေမကောင်းလို့ကျမကပြောတာပေါ့အစည်းအိမ်မှာအမေနေမကောင်းဘူးအမေကိုတွားပြီးတော့မှတဆောက်ပေးချင်အောင်လို့ပြောတဲ့အခါမှာ तू ကလွတ်ပေးရကောင်းမှ तू နားမလဲတာပေါ့နော်အမေဥစားရေချော်ပေးရကောင်းမှ तू မသိဘူးအမေကအဲအိမ်ကနည်းနည်းအဲ့ချင်လို့အိမ်ကနည်းနည်းမြင်တော့အမေကစီးတွားရင်စီးအောင်နဲ့တွားတယ် तू အဲ့ဒီတွန်ပေးရကောင်းမှ तू မသိဘူးပေါ့နော်ပြီးရင်အမေကိုဘာလို့ပေးရအောင်မသူမတည်ဘူးပေါ့နော်အဲ့ခါကျကျမပြောတော့ပေါ့အမေအဲ့လှုပ်ပေးလားဆိုမလှုပ်ပေးပါဘူးပေါ့နော်အမေကအဲ့လိုမျိုးပြောပါ तू မှဒီမျိုးလက်ကန်းစိုးမတည်တာတွေလဲ तू မှရှိတာပေါ့ရှိရကျ तू ရိုးအစီအဲ့လိုမလုံရဘူးလေမင်းဘယ်လိုလေးလှုပ်ပေးလိုက်လေဆိုတော့ဟောလို့လားငါမတည်လို့လေဆိုမှ तू ကအဲ့လိုမျိုးလဲပြန်ပြန်တတ်တယ်ပေါ့နော်ပြီးတော့ကျမအမတယောက်ရှိတယ်ပေါ့ तू ကကျမအမနည်းနည်းကျမရေးတိတ်မကောင်းတဲ့ခါကျ तू ဆေးရုံဆောင်ထည့်ပေးလိုက်လားအဲ့လိုပဲပေါ့ तू ကလက်ကန်းစိုးမတည်ဘူးပေါ့လက်ကန်းစိုးမတည်တဲ့ခါကျ तू ကမလှုပ်ပေးတတ်ဘူးပေါ့ကျမအမဒီတစ်ခေါက် तू ကျမရေးမကောင်းတော့တဲ့ခါကျငါလေးအစီကိုလှုပ်ပေးချင်လိုက်တာဘယ်လိုလှုပ်ပေးရတယ်ဆိုတော့တိအောင်ကသူ့ကိုလှုပ်ပြပေးချင်လိုက်တာဆိုတော့ကသူကသူ့ကိုအဲ့လိုပြောတာပေါ့ပြောတဲ့ခါကျတော့ဒီပြီးခဲ့တဲ့2023ခုနှစ်ငါလာ3လပိုင်းမှာပဲသူဖိုက်ခွဲရတယ်ပေါ့ဖိုက်ခွဲရတဲ့ခါမှာသူ့ကိုကျမပြောရတာပေါ့မင်းကိုလေးလိုမဖြူရလိုက်ပြီးတော့မှပြုစုပေးချင်လိုက်တာတယ်လို့မင်းလိုက်ကဆုံးပြုစုဆိုတော့ तू ကဘာပြောလဲဆိုတော့အေးဟုတ်လားတဲ့ငါတိသွားပြီလေတဲ့အခုငါ तू ဒီတစ်ခါဆေးုံတက်ရင်းနဲ့ငါတော်ပြီးလှုပ်ပေးမယ်တဲ့ငါဘယ်လိုလှုပ်ပေးရမလဲဆိုတော့ငါတိသွားပြီပေါ့ तू ကအဲ့လိုမျိုးပြောလိုက်လို့ရှိရင်လည်းပြောင်းလဲပြင်လဲတတ်တဲ့စိတ်လေးလည်းရှိတယ်ပေါ့ပြီးတော့သူများအပေါ်မှာဟိုစန္ဒာပေးတတ်တယ်ပေါ့နော်ဥမာထားပါတော့ဒီမှာဈေးရောက်နေရတယ်ဈေးဝယ်ကြရတယ်ဆိုလို့ရှိရင်အဲသူတို့တွေကရှိလို့ဝယ်ရတာမဟုတ်ဘူးဒါမဖြစ်မနေသုံးရမှာမဟုတ်ဝယ်ရတာငါပတ်စားအလောက်အများကြီးမြတ်ယူလို့မရဘူးဒါခိုင်မဖြစ်မှာဒီပစ္စည်းလေးခိုင်ခိုင်မဖြစ်မှာဆိုမှာအဲ့လိုမျိုးသူရဲ့ဒီရဲ့ပုံမှာသူရဲ့ဖောက်တယ်တွေပုံမှာထားတဲ့စေတနာတွေပေါ့နော်အဲ့လိုလည်းရှိတယ်ပေါ့နော်ပြီးတော့ကလေးတွေပုံမှာသူစာတင်ပေးဆိုလဲအဲစာမတင်ဘူးဆိုရင်အိမ်မှာကလေးသူတို့စာတတ်တော့မှာမဟုတ်ဘူးဒီခစ်ကြီးကငါစာတင်ပေးမှဖြစ်မှာဆိုအဲ့သူစာတင်တာကြတော့လေသူကဒီရွာမှာတာမဟုတ်ဘူးပေါ့နော်အဲ့ဒီသူနေတဲ့နေရာမှာရောက်တဲ့နေရာမှာသူကအဲ့ဒီကလေးတွေကအဲ့လိုမျိုးသူကတင်ပေးခြင်းနဲ့စိတ်ကလည်းအဲ့လိုမျိုးရှိတယ်ပေါ့ဒါလေးတွေကြတော့လေသူရဲ့အဲသူ့ကိုကျမတို့အတူယူရမှာပေါ့ပြီးတော့ကျမတို့ကတစ်ခါတည်းကြားလို့ရှိရင်သူနဲ့ကျမနဲ့တူတူနေတူတူမိုင်နဲ့နေတဲ့အိမ်မှာကောင်မလေးတွေခေါ်ထားတာရှိရဲဆိုလို့ရှိရင်သူတို့တွေကကလေးဆိုတာကတော့သူတို့အသွေးအမြင်တိတ်မရှိဘူးပေါ့နော်ဒါဘာလုံးလိုက်ရင်ဘလို့ဖြစ်မယ်ဆိုတော့သူတို့ကမသိဘူးမသိတဲ့အခါကျတော့ခိုင်းလို့တာလုတ်တာစိတ်မပါလက်မပါလုတ်လို့မားတာတွေရှိပြီဆိုရင်ကျမကတော့စိတ်ဆိုးတတ်တယ်ပေါ့နော်စိတ်ဆိုးတဲ့အခါကျရင်သူကဘာလို့ဖြစ်ရောမင်းကလည်းသူကငါတို့သူ့လောက်ရွယ်တော့ဆိုရင်အဲ့လောက်တော့မသိဘူးတော်ပြီလေအဲ့လောက်တက်ရင်ဆိုမှသူကကျမကိုပြန်ပြောင်းပြတာပေါ့သူမအဲ့လိုမျိုးစိတ်တက်ကလေးရှိသေးပေါ့နော်အဲ့ခါကျတော့ကျမတို့ကသူ့မားခဲ့တဲ့အဲ့လက်ကန်းစိုးမသိတာတွေကိုလည်းကျတော့ကျမတို့ကနားလေခွင့်လို့
ปีจาบูบ่เนาะตุ้มมาสิแก่ได้ไอ้หลูก้าวเนี่ยอัจฉะกะเลนี่บ่เนาะอะล่ะเลนี่โหแล้วจมารัวอตุอยู่ยะเบ้โหลจมาก็ไอ้หลูမျိုးเลยเทนเลยบ่เนาะแล้วพี่รอเอ่อโลกะอติบ่เนาะโลกะอติဆိုတာကတော့လူဆိုတာတယောက်ထဲချက်ဒီလိုမရဘူးဘောเนาะလူဆိုတာတယောက်ကိုတယောက်တယောက်မှာရှိတယ်တယောက်လို့အဲ့ဒါကျမတို့တွေကဒီမှာဈေးရောင်းတယ်ဆိုတော့ကျမတို့ အဲ့လွယ်တကူယူလို့ရအောင်ဆိုပြီးမှအဲဈေးတွေရောင်းကြတယ်ပေါ့ဈေးတွေရောင်းကြတဲ့ခါမှာခေဈေးဝယ်တဲ့လူတွေကလည်းသူတို့လိုအပ်တာလေးတွေကိုသူတို့ရဲ့လောက်အားကရတဲ့ပတ်စံနဲ့ပဲဒါပီပီဝယ်ရတာဆိုတော့ဒါလူဆိုတာတယောက်နဲ့တယောက်မိခိုးပြီးနေရတာပေါ့နော်ငါပတ်စံရှိတယ်ဆိုပြီးငါတယောက်ထဲနေလို့မရဘူးပေါ့နော်အဲတူကအဲ ဖွင့်လာစေချင်တာဘာလို့လဲဆိုတော့ငါ့ရှင်မှာမရှိဘူးဆိုရင်သူတို့ကဝယ်ရတာဘာမှမရရင်တော့ဘူးအဲ့ဒါငါစိတ်မကောင်းနောက်ထပ်တန်မျိုးဆိုင်တဆိုင်လေးရှိစေချင်တာဒါဆိုလို့ရှိရင်ငါ့ရှင်မှာမရရင်တော့တခြားရှင်မှာရနိုင်တယ်ပေါ့သူကအဲ့လိုမျိုးစိတ်တက်လေးရှိတယ်ပေါ့နော်တူမအဲ့လိုမျိုးစိတ်တက်ကလေးရှိရင်ဒါတွေကြတော့လေကျမတို့တွေကအတူယူရမယ်ဩငါ့တဆိုင်လေးရှိငါ့ဈေးတင်ပြီးရောင်းပလိုက်
အဲ့အဲ့လိုမျိုးဒီတွေကြတော့ကျမတို့ကသူ့ရဲ့ဂုံလို့ပြောမှာပေါ့သူ့ရဲ့ဂုံကျေးဇူးလို့ပြောမှာပေါ့အဲ့ဒါလေးတွေလည်းကျမတို့ကအဲသူ့ယူရမယ်ပေါ့နော်သူ့ရဲ့အဲ့လိုအလိုက်ကန်းစိုးမတိတာတို့တုံယုံတိုင်ကသူကအဲ့လိုမျိုးအလိုက်ကန်းစိုးမတိတာတော်တော်များတယ်ပေါ့အဲ့လိုမျိုးမားခဲ့တာတွေရှိလို့ရှင်လဲကျမတို့ကဒါသင်္ကန်းစာယူရမယ်ပေါ့ဒါမျိုးတွေမမားခဲ့အောင်ပေါ့အဲ့လိုမျိုးသင်္ကန်းစာယူရမယ်လို့ကျမကဒီဟာလေးကိုလည်းအဲ့လိုလေးပဲပြောချင်ပါတယ်ရှင်အဲ့ဒီပြိတ္တထဲကနေလို့များအစီရဲ့မာယွင်းခံခဲ့ရတာတွေရှိလို့ရှိရင်လည်းအဲမာယွင်းခဲ့တာပဲဖြစ်ဖြစ်ပေါ့နော်သူရဲ့အဲကောင်းကွက်လေးပဲဖြစ်ဖြစ်ပေါ့နော်ဆိုးကွက်လေးပဲဖြစ်ဖြစ်ပြောချင်တဲ့သူများရှိရင်လည်းပြောချပြဖို့ကျွန်မဖိတ်ခေါ်ပါတယ်ရှင်โอเคပါအဲ့ဒါဆိုလို့ရှိရင်လည်းပြောချပြမဲ့သူမရှိရင်လည်းကျွန်တော်တို့ဒီခန္ဓာလေးကတော့ဒါအဲဒီတဲ့ဝိညာဉ်ချုပ်သွားပြီဆိုတဲ့အကြောင်းကိုအတိပေးတာပါလို့ဒီခန္ဓာလေးကတော့ဒီမှာပဲပြီးဆုံးပါပြီလို့ပြောချင်ပါတယ်ရှင်။အဲအလုံးအကျွေးမွေးနဲ့အခါမှာဖြစ်လို့အလုံးစားတောက်ပြီးမှသုံးဆောင်ပြီးမှပြန်ကြပါလို့အဲ့လိုလေးပဲပြောချင်ပါတယ်ရှင်။အဲအလုံးကဲစားလို့ရလား။ကဲစားလို့ရတခါစားလို့ရအောင်။ကဲပါအလုံးကျေးဇူးတင်ပါတယ်ရှင်။ရှင်စားရုံပဲ။对，没有。哦，哎，对，那我不要了，剩的四年了。